အမှန်တရားဆိုတာခွဲစိတ်ဆရာဝန်နဲ့တူတယ်။နားကျင်စီမယ်။ဒါပေမဲ့ကုသပေးနိုင်တယ်။အလိမ်အညာတွေကတော့အကိုက်ခဲပြောက်စီနဲ့တူတယ်။နာတာကိုတော့တက်တာစီပေမဲ့ side effect တွေရှိနေတယ်။မြင်သမျှကြားသမျှဖတ်သမျှတွေအားလုံးကိုမယုံပါနဲ့အကြောင်းအကျိုးညီညွတ်မှုနဲ့မေးခွန်းတွေကိုမေးပြီးတော့မှအမှန်တရားကိုရှာဖွေပါဥပိ္ပခာပြုနိုင်လောက်အောင်တန်ပါပါကိုနဲ့ထိုက်တန်တာကိုရဖို့စောင့်နိုင်လောက်တဲ့အထိအောင်စိတ်ရှိပါချမ်းသာဆုံးကြွယ်ဝမှုကဉာဏ်ပညာအတန်မာဆုံးလက်နက်ကစိတ်ရှိမှုအကောင်းဆုံးလုံခြုံရေးကတော့ယုံကြည်မှုပဲအကောင်းဆုံးစေးကတော့ရည်မောခြင်းကံကောင်းတာကအဲ့ဒီအရာတွေအားလုံးဟာအလကားရနိုင်တယ်ကိုကိုကိုပြန်တီထွင်ဖို့အသက်ကြီးသွားနေဆိုတာမရှိပါဘူးမင်းရဲ့အဆိုးဆုံးနဲ့အတန်မာဆုံးကြွက်သားဟာမင်းရဲ့စိတ်ဖြစ်တယ်ကောင်းကောင်းလေ့ကျင့်ပြပါပြင်းမှန်းကိုကြည့်ပြီးတော့မဆုံးဖြတ်ပါနဲ့စင်းရဲတဲ့အင်းကြီးအောင်မှာချမ်းသာတဲ့နှလုံးသားတစ်ခုရှိတတ်တယ်ကျမကြီးဆိုတာမင်းဘာတွေစားနေတယ်လဲဆိုတာထက်ဘာတွေတွေးနေတယ်လဲနဲ့ဘာတွေပြောနေတယ်လဲဆိုတာကပိုပြီးတော့အရေးကြီးတယ်မင်းတရက်ထင်းနေတော့ဆရာကြီးဖြစ်သွားမှာမဟုတ်ဘူးဒီတော့တက်တက်တာတာနေပါနေတိုင်းမှာဆရာကြီးဖြစ်အောင်ကြိုးစားပါအဲ့ဒီအတိုင်းဆက်သွားပါနောက်တလားနောက်တစ်နှစ်မှာဘာတွေဖြစ်မလဲဆိုတာတွေးမနေပါနဲ့ကိုရှိမှာရောက်နေတဲ့24နာရီကိုအာယုံစိုက်လုံနိုင်တာကိုလို့အဲ့ဒါဆိုလို့ရှိရင်ရောက်ချင်တဲ့နေရာနဲ့ပို့ပြီးတော့နှီးစက်လိမ့်မယ်ပြဿနာတွေပေါ်မှာအာယုံစိုက်ရင်ပြဿနာတွေပဲပို့ပို့များလာမယ်ဖြစ်နိုင်တာတွေပေါ်မှာအာယုံစိုက်ရင်ခွင့်အလန်းတွေပူပူရလာမယ်ဘဝဆိုတာတူလုံးတော့အကောင်းဆုံးတစ်ခုပေါ်မှာပဲအာယုံဆိုင်ပြီးတော့အလုပ်လုပ်ပါတော့မင်းလူဖြစ်လာတာဟာတာမန်လူတစ်ယောက်ဖြစ်ဖို့လူဖြစ်လာတာမဟုတ်ဘူးအကောင်းဆုံးအတော်ဆုံးနဲ့အချမ်းသာဆုံးလူဖြစ်ဖို့လူဖြစ်လာတာမမေ့ပါနဲ့မင်းချစ်တဲ့အရာကိုမင်းဘဝရဲ့ဥတီချက်ဖြစ်ဖို့ခွင့်ပြုရင်တရက်မှမင်းဟာပညာရှင်ဖြစ်လာနိုင်မယ်ကိုချစ်တဲ့အရာကိုချက်လက်မှတ်ဖြင့်ပြောင်းလဲနိုင်အောင်ကြိုးစားပါဒါကတော့မြတ်ဗုဒ္ဓဟောခဲ့တဲ့တရားတွေကနေပြီးတော့ဗုဒ္ဓဘာသာဝင်နေကောက်နှုတ်ထားတဲ့ဆူယူမိဖြစ်ပါတယ်ကောင်းမွန်ညီညွတ်စွာအိပ်စက်နိုင်မှုကိုလည်းကျွန်တော်ဆုတောင်းပေးလိုက်ပါတယ်ကျွန်တော်ကတော့ကုညံလင်းအောင်ပါခင်ဗျာ